မင်္ဂလာပါရှင်ရန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့မြောက်ရီမှာတိုက်ပွဲပြင်းထန်ပြီးဒေသခံ 4,000 နီးပါးထွက်ပြေးရတဲ့သတင်းကိုတင်ဆက်ပေးပါမယ်ကရင်ပြည်နယ်မြောက်ရီမြို့နယ်ထိုင်းနိုင်ငံဘက်ကကူးတဲ့အမှတ်နဲ့တရာအနီးမှာတိုက်ပွဲဆက်ပြင်းထန်နေပြီးစစ်ကောင်စီတပ်ကလေကြောင်းနဲ့ပုံကျဲနေတာကြောင့်ဒေသခံ 4,000 နီးပါးနေရွှန့်ခွာထွက်ပြေးနေရတယ်လို့မြောက်ရီမြို့ကန်တွေကပြောပါတယ်အမနဲ့တရာအနီကမွေးမြူရေးဆောင်ရက်ွက်စိုက်ပျိုးရေးဆောင်ရက်ွက်ရေဘူးကျေးရွာနဲ့မြင်းဒီကုန်းရက်ွက်ကဒေသခံတွေအပြင်မြောက်ရီမြို့ပေါ်ရက်ွက်တချို့ကဒေသခံတွေပါထွက်ပြေးနေရတာပါခလာရ295တယင်းကနေထွက်ပြေးလာတဲ့စစ်ကောင်စီတပ်သား150နီးပါးခိုးလုံနေတဲ့အဲ့ဒီတရာနေရာကို KNLA နဲ့ပူးပေါင်းအဖွဲ့တွေ AB 19ရဲ့ညပိုင်းကစပြီး drone ဘုံးတွေနဲ့စတင်တိုက်ခိုက်ခဲ့ပါတယ် AB 20ရဲ့အနောက်ပိုင်းမှာလည်းတိုက်ပွဲဆက်ပြင်းထန်နေပြီးစစ်ကောင်စီဘက်ကဝိုင်းတွဲထောက်ပို့လျင် MI-35 တိုက်ခတ်ရေးရဟယင်းနဲ့ဘုံကျဲနေတယ်လို့မဲဆောက်ရောက်မြန်မာတအူးကပြောပါတယ်။ဝိုင်းတွဲကတော့10မိနစ်တခါလောက်ပတ်ပြီးတော့ဘုံကျဲတာဖြစ်တယ်။တခါကျဲရင်နှလုံးသုံးလုံးပြစ်ချသွားတယ်ပြီးရင်ပြန်ပတ်တယ်။လောလောဆယ်စစ်ဘေးဒုက္ခတဲ့ဥယေက4000ကျော်ရှိနေပြီးစစ်တပ်နဲ့တင်တဲ့ပြစ်ခတ်တာတွေလည်းရှိတယ်။ကြီးစံတွေကထိုင်းဘက်ကိုပါရောက်တယ်။ကျွန်တော်တို့ဘေးနာကနှစ်ခါဖြတ်တာတွေ့လိုက်တယ်ဟုအဆိုပါဒေသခံကပြောပါတယ်။ဒေသခံတွေဟာထိုင်းမြန်မာနယ်စပ်ဂိတ်ဖြစ်တဲ့အမှတ်30အမှတ်17အမှတ်12နဲ့အမှတ်73ဂိတ်ပေါက်တို့မှာထိုင်းဘက်ကဝင်ရောက်ခွင့်ရဖို့စောင့်ဆိုင်းနေကြတယ်လို့ဆိုပါတယ်။မဲဆောက်ဘက်ကနေမိသားစုကိုစောင့်နေတဲ့အမျိုးသမီးတဦးကလည်းမြန်မာဘက်အချမ်းကမိခင်ကိုတွေ့နေရပေမဲ့ထိုင်းအာဏာပိုင်တွေဝင်ခွင့်မပေးသေးလို့မရောက်လာသေးဘူးလို့ပြောပါတယ်။အမေကိုလာဆောင်နေတာပါမနေ့ကလေးကကူးလာမယ်ဆိုကူးလို့မရဘူးပြိမ့်မိနေတယ်အမေကဟိုနေရာလေးမှာထိုင်နေတယ်အမေနဲ့အကိုနဲ့မောင်လေးနဲ့၃ယောက်ကျန်တယ်ဟိုဘက်မှာပြောလာတော့၈နာရီခွဲလောက်ညဘက်ဆိုရင်ပေးကူးမယ်တဲ့မနေ့တုန်းကတရားနှစ်ကကူးသွားတာ1200လောက်ရှိတယ်ဟုပြောပါတယ်ဒီနေ့ညနေ4:00ကမှတော့မြောက်ရီဘက်ခြမ်းကဒေသခံ200ကျော်လောက်ထိုင်းဘက်ခြမ်းကိုဝင်ရောက်လာပြီးထိုင်းစစ်တပ်ကအကူအညီပေးနေတယ်လို့ဒေသခံတွေကပြောပါရယ်အမှတ်နဲ့တရားအောင်မှာခိုးလုံနေကြတဲ့စစ်ကောင်စီတပ်သားတွေလည်းနေဆက်တလျှောက်ကနေတောင်ရင်မြစ်ကိုဖျက်ပြီးထွက်ပြေးသွားကြတယ်လို့မြောက်ရီမြို့ကန်တွေကပြောပါရယ်ဒီပေါ်မြောက်ရီနေနဲ့တီးခြားအတီမပြုတ်နိုင်သေးတယ်လို့အသိစိတ်သိရဖို့လေကရင်အမျိုးသားစီယုံ KNU ဗဟိုတာဝန်ရှိသူတွေကိုဆက်သွယ်မေးမြန်းခဲ့ပေမဲ့အကြောင်းမပြန်ပါဘူးမြောက်ရီမြို့ကန်တဦးကတော့လေကြောင်းတိုက်ခတ်မှုရှိနေပေမဲ့အမှတ်နဲ့တရားကို KNLA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေတင်ပိုင်လိုက်ပြီလို့ပြောပါရယ်တင်လိုက်ပြီးမြောက်ရီနေတရားနှစ်ကိုတင်လိုက်ပြီးတဲ့အခုပဲအဖွဲ့ကြီးကဖုံးဆက်လာတယ်လမ်းတော်တချို့တဝက်ဖွင့်ထားတယ်တချမ်းပဲဖွင့်ထားတယ်တင်လိုက်ပြီဆိုတော့ရက်ွက်သေးပြေးဝင်တာတော့မဟုတ်ဘူးသူတို့ကိုအခုပဲမေးလိုက်တာအသေးပြောက်စရင်သိရလားဆိုတော့အတိအကျမသိရသေးဘူးတဲ့အခုပဲတင်နေတဲ့ဟု၎င်းကပြောပါရယ်ကရင်အမျိုးသားစီယုံ KNLA မဟာမိတ်စစ်ကြောင်းတာဝန်ရှိသူတို့ကတော့အမှတ်နဲ့တရားကိုနေမြေရှင်းလင်းရေးတွေလုပ်ပြီးတိုက်ပွဲတွေဆက်ဖြစ်နေတယ်လို့ပြောပါရယ်နောက်ဆုံးတော့အမှတ်နဲ့တရားထိတ်ကိုကျွန်တော်တို့ KNLA ပူးပေါင်းတပ်ရင်းတွေကဝင်သိမ်းနေတယ်9:15 မိနစ်လောက်မှသိမ်းလို့ရတယ်အခုရေဘူဘက်ကိုထပ်ပြီးတော့ရှင်းနေရတယ်ကျွန်တော်ထင်တာသုံးတရာအနောက်ကိုကျဲနေတဲ့ဒီတရာနာတော့ကျဲလို့မရဘူးတချို့ကျတော့အမတ်တစ်တရာကနေကူးလာကြတယ်တချို့ကျတော့မင်းလက်ပံတို့အင်ဂျင်မြိုင်တို့ကိုရှောင်ကြတယ်ဟု၎င်းကပြောပါတယ်စစ်ကောင်စီဘက်ကလည်းမြောက်ရီမြို့ကိုပြန်ရဖို့တင့်ကားတွေပါဝင်တဲ့စစ်ကြောင်းတွေနဲ့စစ်ကူလာခဲ့ပေမဲ့ကော့ကရစ်မြို့နယ်ထဲမှာကြားဖြတ်တိုက်ခိုက်ခံရတာကြောင့်ရှေ့မဆက်နိုင်ဖြစ်နေတယ်လို့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောကြားပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတစုံတရာထုတ်ပြန်တာမျိုးမရှိသေးတယ်လို့စစ်ကောင်စီရဲ့ကရင်ပြည်နယ်ပြောခွင့်ရစီးပွားရေးဝန်ကြီးဦးစောခမာမြင့်ကိုသတင်းဌာနကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုခြင်းမရှိပါဘူးတိုက်ပွဲကြောင့်ထိုင်းဘက်ခြမ်းနယ်စပ်တစ်လျှောက်မှာလည်းထိုင်းစစ်တပ်ကလုံခြုံရေးအင်အားတိုးချပြီးစစ်ရေးအသင့်ပြင်ထားတာတွေ့နေရတယ်လို့ဒေသခံများရဲ့ပြောကြားချက်အရသိရပါတယ်ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဝက်လက်မြို့နယ်လှရောရွာရှိစစ်တပ်အထိုင်စခန်းကိုဝင်ရောက်တိုက်ခိုက်မြိုင်မျိုးရှိဝက်ပုတ်ရွာဘုံကြီးကျောင်းမှာတပ်ဆွဲထားတဲ့စစ်သားများကိုတိုက်ခိုက်မှု2ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းဝက်လက်မြို့နယ်လှရောရွာရှိအကျန်းဖက်စစ်တပ်အထိုင်စခန်းကိုဝင်ရောက်တိုက်ခိုက်ခဲ့ကြောင်း Fortnite Defend 4အဖွဲ့မှတာဝန်ရှိသူတဦးကပြောကြားပါရယ်အေဗီလာ18ရက်ညနေ9:00မိနစ်30ခန့်မှာဝက်လက်မြို့နယ်လှရောရွာရှိအကျန်းဖက်စစ်တပ်အထိုင်စခန်းကိုစကိုင်းမြို့နယ်အမှတ်3တပ်ရင်းကအနီးကပ်ဝင်ရောက်ပစ်ခတ်ခဲ့ပြီး Fortnite Defend 4အဖွဲ့က Fitwin Drone ဖြင့်တိုက်ခိုက်ခဲ့ကြောင်းသိရပါတယ်။ယင်းတိုက်ခိုက်မှုအတွင်းအကျန်းဖက်စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိမရှိကိုအတည်ပြုနိုင်ခြင်းမရှိသေးပေယင်းထိုင်စခန်းရှိအဆောက်အဦများတချို့မိလောင်ပျက်စီးခဲ့ကြောင်းသိရပါတယ်။စစ်ခွေးစခန်းတွင်ဖြစ်နေသောထိခိုက်ဒေဆုံးတာနှင့်ဒဏ်ရာရတဲ့အခြေအနေတွေကိုအတိမပြုနိုင်သေးဘူး။နေမြေတွင်ကဒေါ်လာရင်းအင်အားစုတွေလည်းလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အထိုင်စခန်းအဆောက်အဦတချို့မိလောင်ပျက်စီးတာရှိတယ်လို့သိရတယ်ဟု Fortnite Defend 4အဖွဲ့မှတာဝန်ရှိသူတဦးကပြောဆိုပါရယ်။
Topin, Maguita, Mianune, Wapoya, Pongijama, Tesuetari, Setamiago, Rocket Miapi, Piket, Takaya, Sikonsi, Tatana Uti, Songeta, Pamati Lenaji, Pyoja, Tapuema, Dawin Shidu, Uga, Pyojavari, Ebila Sakone, Manetown Nigama, Mianune, Wapoya, and Nauja, Pongija, Adrinchi, Shibunda, Piago, Puhakon, Pului, Pia Akama, Panga, Pilotari, Tempe Sikonsi, Tatamiago, Pamati Lenaji, Pyoja, Tapuega, Rocket Miapi, Piket, Takaya, Sikonsi, Tatana Uti, Songeta, ဒီခွေးတွေရဲ့ဖျားဆောင်အနီမှာရှိတဲ့မိုင်းကိုကျွန်တော်တို့ရောက်ကတိမန်တော့ရှေးဘုံသားဖျားဆောင်မှာပြို့ပြီးစစ်ခွေးနှကောင်တည်တဲ့လေးကောင်တန်ရရရတဲ့ဟုပါမတိလက်နက်ကြီးပြောကြားတပ်ဖွဲ့မှာတာဝန်ရှိသူတဦးရဲ့ပြောကြားချက်အရသိရှိရပါတယ်။စနစ်တဲ့ဆက်ပေးမဲ့တဲ့ရင်ကြောင်းကတော့စစ်ကောင်စီလက်ထက်နေဆက်ကုန်သွယ်မှုတန်ဖိုးစံချိန်တင်ထိုးကြတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ နေစဉ်အမေရိကန်ဒေါ်လာ3,320ကျပ်တွေရဟာစစ်ကောင်စီလက်ထက်မှာစံချိန်တင်ထိုးချလာတဲ့အခြေအနေနဲ့ကြုံနေရတယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။စစ်တပ်အာဏာမသိမ်းခင်2020ဘဏ္ဍာနှစ်ကနေဆက်ကုန်သွယ်မှုတန်ဖိုးဟာအမေရိကန်ဒေါ်လာ3,1000ချောက်ရာကျော်အထိရှိခဲ့ပေမဲ့အာဏာသိမ်းသုံးနှစ်ရဲ့2020တုန်း2020လေးဘဏ္ဍာနှစ်မှာတော့ကန်ဒေါ်လာ3,900
ကုန်သွင်းကုန်တွေပေါ်တင်းကျပ်ထားတဲ့စီကံချက်တွေပို့ဆောင်ရေးလမ်းပိုင်းတွေမှာမလိုလားအပ်တဲ့ငွေကြေးကောက်ခံမှုတွေပိတ်ဆို့ဖမ်းဆီးမှုတွေအပြင်တိုက်ပွဲတွေကြောင့်ဖြစ်ပေါ်နေတာဖြစ်ပါတယ်။တဖက်မှာတော့တိုက်ပွဲတိုင်းစစ်ရှုံးနေတဲ့စစ်ကောင်စီဘက်ကနေဆက်ကုန်သွယ်ရေးစခန်းတချို့လက်လွတ်လာရတာတိုင်းပြည်မတည်ငြိမ်မှုကြောင့်တခြားနိုင်ငံတွေကကုန်သွယ်မှုရှင်းနာလာတဲ့အခြေအနေ
အချိန်မှာအဆုံးကုန်သွယ်နေတဲ့တရုတ်နဲ့ထိုင်းနယ်စပ်ကိတ်တွေကိုစစ်ကောင်စီဘက်ကလက်လွတ်လိုက်ရတာကြောင့်နယ်စပ်ကုန်သွယ်ရေးမှာတော်တော်အထိနာသွားတာဖြစ်တယ်လို့ပြောပါရယ်အထိကကတော့တရုတ်နယ်စပ်ကိုထိသွားတဲ့ဟာတော့တော်တော်နာသွားတာပေါ့ဘာလို့လဲဆိုတော့ဒီနယ်စပ်ကုန်သွယ်ရေးကနှစ်ဆယ့်ငါးရာခိုင်နှုန်းလောက်ရှိတယ်အဲ့ဒီထဲမှာနှစ်ဆယ့်ရာခိုင်နှုန်းလောက်ကတရုတ်နဲ့လုပ
ဒီမှာအင်းကြီးနိုင်ငံတချို့ကိုတင်ပို့လို့ရနေတဲ့တဘာဝတံခွေကိုတအားထားနေရတဲ့အခြေအနေကိုမြင်တွေ့လာရတယ်လို့၎င်းကဆက်ပြောပါရယ်။နေဆက်ကုန်သွယ်ရေးဟာဒေတာရင်းစီ အရင်ကနေဆက်ကုန်သွယ်ရေးကဒီအဆက်မီကိုပဲအဓိကအားထားရတဲ့ကုန်သွယ်ရေးကဏ္ဍပေါ့ဒီနေဆက်ကုန်သွယ်ရေးမရှိတော့ရင်ပင်လယ်လမ်းကြောင်းကုန်သွယ်ရေးကိုပဲအဓိကအားကိုရမယ်ဒါပေမဲ့အဲ့ဒီဟာကဒီအသေးစားအလက်စားတွေအတွက်ကတော်တော်လက်လန်းမမီတဲ့အခြေအနေဖြစ်နေတယ်ဆိုတော့အခုဟာကဒီအသေးစားအလက်စားကုန်သွယ်ရေးနေဆက်ကုန်သွယ်ရေးအပါအဝင်အသေးစားအလက်စားလုပ်ငန်းတွေတော်တော်ကိုအခြေအနေဆိုးသွားမ